အားလုံးပဲမင်္ဂလာပါနော်ရပ်ပြူဖလော့ဖိတ်မှကြိုဆိုပါရစေမှတ်ထားပါဘဝမီမီယံတီချာဘူးတော်တော်ဘဝဘယ်လိုဖြစ်တိုင်းချာဘဝတော်တော်များပါတယ်ပေရှင်တယ်မလဲဆိုတော့ကျွန်တော်ကြိုပြီးမတင်နိုင်ပါဘူးပေရှင်ချစ်အတက်ရှင်မလဲဆိုတော့အကြောင်းမဟုတ်ဘူးကြည့်ချောင်းကတော့ကျွန်တော်တို့ဒီလိုအသက်ရှင်နေဆိုတာကအကျဉ်းသားတရားတွေထားပါသဘောထားကြည့်ပါမိမိကိုယ်ကိုမြင်ချက်ဆက်ဆံတာဒါရကတင့်ဘွားကိုတံဖို့မြင့်တဲ့စင်အလုံးကျွတ်တယ်ပါတယ်ကျွန်တော်ဖိတ်ကိုဖလိုမြတ်တဲ့ချာရင်ကျေပြုတ်ဖို့ပြောလို့